မှန်ဖုန်းသုံးနေတဲ့အချိန်ဒီမှာကိုအမြဲသုံးဖြစ်နေကြ feature တွေကိုအချိန်မကုန်ပဲ100 mode နဲ့လွယ်လွယ်ကူကူအသုံးပြုနိုင်မှုအတွက်နည်းလမ်းလေးတစ်ခုကိုမျှဝေပေးမယ်နော်ဒီလိုလုပ်ဖို့ iPhone settings accessibility တွေက touch ကိုဝင်လိုက်ပါအောက်ဘက်ကို scroll down လုပ်လိုက်ရင် backup ဆိုတာကိုတွေ့ရမှာပါ backup ကိုနှိပ်လိုက်ရင် double tap triple tap ဆိုပြီးပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်တော့ double tap နဲ့ triple tap မှာကိုအသုံးပြုချင်တဲ့ feature တွေကို add လုပ်ရပါပြီအသုံးပြုဖို့အတွက်ဆိုရင်လည်း iPhone ရဲ့နောက်ကျောဘက်ကိုလက်ညှိုးလေးနဲ့ထိလိုက်ရုံပဲဆိုတော့အရင်အဆင်ပြေတာပေါ့ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်